မင်္ဂလာပါခင်ဗျာ။ဟောအစီအစဉ်လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်။ဒီညတင်ဆက်ပေးမယ့်ပရလောကဇာလံကတော့သတိတရေဆွတ်တဲ့ဒီဆိုတဲ့ပရလောကဇာလံကိုတင်ဆက်ပေးသွားတော့မှာပဲဖြစ်ပါတယ်။ယထာဘုဒ္ဓစိတ်တာနဲ့ဇိညာလမ်းပေါ်အမြန်ခွန်ဆက်လိုက်ပြီးယထာရဲ့နောက်ဆုံးအတွဲဖြစ်တဲ့လက်စွဲတွေထားတဲ့အတွဲကိုအမြန်ပြေးသွားတယ်။ယထာကဘုဒ္ဓမှာ9မိနစ်ပဲရက်မှာပစ္စည်းတွေရောက်တာနဲ့ကြိုတင်မှကြားထားတာမလို့ယထာဝန်ထမ်းတို့ကကျွန်တော်ရဲ့တက်တာအတုံးဆောင်ထုတ်ပိုးတွေကိုလူသွားဇင်ညာလမ်းပေါ်ကိုချပြီးကုံထန်းလုပ်သမားတွေငှားရမိပတ်ဝန်းကျင်ကိုမင်းမြန်က၃မိန်းဆိုင်ကတစီငှားပြီးကျွန်တော်တာဝန်ကြရာဆက်ရုံစီကိုထွက်လာတယ်။မြို့လေးကခန့်ငယ်ငယ်ပါသူ့ဟာနဲ့သူတော့စီကားတယ်ပြောရမယ်။နိုင်ဝဲချက်တော်၃မိန်းဆိုင်ကစီလာခဲ့ရင်ဆက်ရုံဝန်ပါကိုရောက်လာတယ်။၃မိန်းစရာခဏလေးစောင့်ပေးပါဗျာ။ကျွန်တော်ကိတ်မှာစုံသန်းလိုက်ဦးမယ်။သုံးမိတ်ဆရာကနားလေတဲ့ဟန်နဲ့ကောင်းချင်းပြတယ်။စက်ယုံကိတ်ကလုံချုံရေးဝန်ထမ်းကိုကို့ဘာသာကိုမိတ်ဆက်ပြီးအချိန်နှီးစုံစမ်းမေးမြန်းဝန်ထမ်းကလမ်းလျှောက်စကားပြောစက်နဲ့ဆက်သွင်းနေတာကိုမြင်ရတယ်။စက်ယုံတွေကတစုံတယောက်ပြန်ပြေးတဲ့ကိုစကားပြောစက်ထဲကနေကြားလိုက်ရတယ်။ခဏဆောင်ခိုင်းထားလိုက်အခုထွက်လာခဲ့မယ်တဲ့။ခဏနေတော့ဝါဝါဖိုင်ဖိုင်နဲ့လူတယောက်စက်ယုံဝန်ထမ်းကနေဂိတ်ပေါ်ဝါစီကိုထွက်လာတယ်။ကျွန်တော်နဲ့ဆုံတော့သူကလက်တစ်ဖက်ကမ်းပြီးတာမလို့လက်ဆွဲနှုတ်ဆက်ပြီးတအုပ်နဲ့တူမိတ်ဆက်တယ်။ရပါကုတင်ဝေးခမားနေရမယ့်နေရာလိုက်ပြမယ်။နေရာချပြီးမှဒူးဆက်ရုံမှုကိုသွားတင်ပို့ပါ။ဆက်ရုံမှုကတော့မရှိဘူးဗျ။နေပြီးတော့ကိုအစည်းဝေးတော့တက်တယ်။ဟုတ်ကဲ့။ဒီလိုနဲ့ကျွန်တော်နေရာဆိုင်ကယ်သုံးမျိုးပေါ်ကိုပြန်တက်တယ်။ပြီးတော့ဆက်ရုံဝန်လန်တိုင်းမောင်းဝင်လာတယ်။မကြခင်မှာလေးကန်းနဲ့ပြင်အောင်လိုင်းကန်းတစ်ခုရှိကိုရောက်လာတယ်။သုံးမိန်းပေါ်ကစင်ပစ္စည်းတွေဝိုင်းချကျွန်တော်နေထိုင်ရမယ့်အခန်းထဲကိုပစ္စည်းတွေထည့်အခန်းကအလဲသုံးကမြောက်အခန်းကိုစူးစမ်းကြည့်တော့ဧကန်နှခန်းဧကန်မိဖို့ကြောင့်တခုမကြည့်မကြဲအခန်းလေးဇနီးပြည့်သူလိုက်မနေသေးတာမလို့တကူကြီးတပဟာသမတ်တွက်ကြည်ခန်းလေးကအနေတော့ပဲကျွန်တော်ကိုလိုက်ပို့ပေးသူရဲ့နာမည်ကကိုခမြင့်သူကကျွန်တော်ရဲ့လိုင်ကန်တလိုင်းကျော်မှာနေတယ်လို့ပြောတယ်နေတဲ့စားကကျထားပေါ်မှာပဲအဆင်ပြေတယ်လို့စားခဲ့ပြီးသားမလို့ညနေစာသူ့အိမ်မှာလာစားဖို့ဖိတ်မနဲ့ကပြုတယ်။ဒီတော့လည်းကျေးဇူးပဲပေါ့ဗျာ။လိုင်းငန်းနောက်ကရေချိုးရမယ့်နေရာအိမ်သာစားတဲ့ဖြင့်တခြားတည်တင်းနာတွေခြုံငုံပြပြပြီးကျွန်တော်လည်းအိမ်တကားကိုတော့ပိတ်နှစ်ယောက်သာလူစက်ရုံမှုစီရောက်နေကြောင်းတရင်ဖို့ပြီးတော့စက်ရုံဘက်ကိုသုံးမင်းဆိုင်ခင်တဲ့အတူပြန်ထွက်လာတယ်။ကဲကိုရောက်တော့သုံးမင်းကရှင်စက်ရုံထဲကိုဝင်လူစက်ရုံမှုကိုတရင်ဖို့ညွန်ကြရက်တွေနာခံပြီးနေရာမှာလိုင်းငန်းစီကိုကျွန်တော်လမ်းလျှောက်ပြန်လာတယ်။လိုင်းငန်းကိုရောက်တော့တောက်ဖွင့်မီအခန်းထဲကိုဝင်ညနေစာခန်းမှာတယောက်အိတ်ကလေးနှလုံးပုတ်ထည့်ပေးထားတယ်။ကျန်တဲ့ပရိဘောဂတွေကတော့ဘာမှမရှိဘူး။အခန်းတိုင်းမှာနှစ်ပေမီချောင်းတစ်ချောင်းစီရှိတယ်။နောက်မှကိုလိုအပ်တာဖြည့်စည်းဝယ်ယူရမှာ။ပါလာတဲ့ပစ္စည်းပစ္စည်းတွေလည်းသိအများကြီးမဟုတ်တော့ခဏချင်းမှပဲလက်တလုံးနေထိုင်မှုအတွက်အဆင်ပြေသွားတယ်။ခမင်းစားခေါက်စပွဲတို့ထိုင်ကုန်တို့ကိုထောက်ဝယ်ရမယ်။နောက်ပြီးတော့ဆိုင်ကတစည်းလောက်တော့ဝယ်ရမယ်။လိုအပ်တာတွေဝယ်ယူဖို့ကျွန်တော်ထိုင်တွေ့တယ်။ခဏကြာတော့ဘေးအိမ်ကလူနှစ်ယောက်ရောက်လာပြီးမိတ်ဆက်ကြစကားပြောကြတယ်။ပတ်ဝန်းကျင်ကိုတော့ကောင်းမဲ့ပုံမဲလို့တွေးလိုက်မိတယ်။ဘလို့ပဲဖြစ်ဖြစ်မပြောသုံးနှစ်ပြောသုံးနှစ်တော့ဒီမြို့တည်ဆိုင်ရုံမှာတာဝန်ထမ်းဆောင်ရမှာပဲ။ဒီလိုနဲ့ဆိုင်ရုံမှာတာဝန်ထမ်းဆောင်ခဲ့တာလေးလကာလလောက်မှာပဲ။ကျွန်တော်တို့ရဲ့ဆိုင်ရုံရှိပျက်စီးပေါက်ပြနေတဲ့တက်တရာလန်ကိုကွန်ကရစ်လမ်းခင်းမှုအတွက်စီစဉ်လုပ်ကင်ကြရတယ်။အဝေးပြေးလမ်းမထိတ်ကနေဆက်ရုံတွေကိုဝင်တဲ့လမ်းကိုသုံးမိုင်ခင်းမှာဆိုတော့ဆက်ရုံအဝင်မိန်းလမ်းကကားဆိုင်ကဲသွားလို့မရတော့ဘူး။ဆက်ရုံနောက်ပေါက်ကနေပဲသွားရတယ်။ကျွန်တော်လိုင်းကန်းရှိမှာဟိုရင်တစ်ခေတ်တစ်ခါကခက်စားခဲ့တဲ့ကျက်စုဆိုင်ကင်းရှိတယ်။အခုတော့ဘာမှအသုံးမဝင်တော့တဲ့ဆိုင်ကင်းကြီး။ဆိုင်ကင်းကလည်းခြုံတွေတောတွေထားနေပြီးဆိုင်ကင်းတွေကနေလူသွားလမ်းလေးတိုင်းသွားရင်လေဆက်ယုံရဲ့ပေးမဝင်မောက်ကြီးကိုရောက်တယ်။ကွန်ကရစ်ခင်းတာလေဆက်ယုံဝင်မောက်ရှိကိုရောက်နေပြီဆိုတော့ကားလမ်းပေါ်တက်လို့မရ။ခုနကကျွန်တော်ပြောတဲ့လူသွားလမ်းလေးတိုင်းဆိုင်ကယ်ကိုမောင်းသွားလို့ရတာမလို့ရုံတက်ရုံစင်ဆိုအဲ့ဒီလမ်းလေးတိုင်းသွားပြစ်တယ်။မြို့ထဲကိုသွားရင်လေအဲ့ဒီလမ်းလေးတိုင်းသွားရတာ။ဆက်ယုံနောက်ပေါက်ကဆိုတကွေးတစ်ပတ်ကြီးသွားရမှာ။အဲ့ဒီလမ်းကကျက်စုကနေကဖြတ်သွားတဲ့လမ်းမလို့ဆက်ယုံဝင်တဲ့ကလူတွေကကျက်စုလမ်းလို့ပဲအလွယ်ခေါ်ကြတယ်။ဒီနေ့ကျွန်တော်မြို့ထဲမှာပစ္စည်းတစ်ခုသွားဝယ်ပြီး
လိုင်ငန်းကိုပြန်လာကျက်စုလန်လေးတိုင်းဆိုင်ကယ်မောင်းပြီးပြန်လာတယ်။မောင်းစားပြိုးနေပြီဆိုတော့ဆိုင်ကယ်မီးထွန်းပြီးတော့မောင်းလာတယ်။ဆက်ယုံနဲ့ကျွန်တော်နေတဲ့လိုင်ငန်းကြားလိုက်ရောက်မှာမျက်နှာချင်းဆိုင်မှာဆိုင်ကယ်တစ်စီးရဲ့မီးအောင်ကိုလက်မြင်ရတယ်။ကျက်စုခင်ရဲ့အဆက်လူသွားလန်လေးကလည်းကျဉ်းတာမလို့ကျွန်တော်ဆိုင်ကယ်ကိုအရှင်လျှော့လိုက်တယ်။တစ်ဖက်ကဆိုင်ကယ်မီးအောင်ကြောင့်ပါမျိုးသမီးပုံတရတစ်ခုကျွန်တော်ဆိုင်ကယ်ရှိရာကိုပြေးလာတာတွေ့ရတယ်။ဆိုင်ကယ်နှစ်စီးကခန်းမှန်းပေ40ဝန်းကျင်လောက်ပဲဝေးတာ။မကြခင်မှာအဲ့ဒီပြေးလာတဲ့မျိုးသမီးကျွန်တော်ဆိုင်ကယ်နားကိုရောက်လာတယ်။လက်လှမ်းတာတာမလို့ကျွန်တော်ဆိုင်ကယ်ကိုရပ်ပေးလိုက်တယ်။အနားရောက်မှကြည့်လိုက်တော့ဘသူများလဲလို့ဈေးဆိုင်ကယ်နဲ့ကျွန်တော်လိုင်ငန်းရှိမှာဈေးလက်ရောက်နေတဲ့မရှမ်းမဆိုတဲ့မျိုးသမီးကျွန်တော်ဆက်ယုံကမျိုးနဲ့အနေငယ်လှမ်းဝေးတော့ဈေးဆိုင်ငယ်၃၄စီးနဲ့ဆက်ယုံနဲ့ကိုဈေးလက်ရောက်နေတဲ့သူတွေရှိတယ်။ငယ်ဒီမှာဆိုတော့အဲ့လိုဈေးဆိုင်ကယ်တွေကအလုပ်ဖြစ်တယ်။မရှမ်းမမျက်နှာကိုအကြက်ခလိုက်တော့ထိတ်ထိတ်ပြပြပုံစံ။ဘာဖြစ်လို့လဲမရှမ်းမ။ကျွန်တော်အဲ့လိုမိလိုက်တော့ဘာကောင်းကြီးလဲမသိဘူး။အကိုကျမဆန်ကယ်ကိုနောက်ကနေစွန်းနေလို့။ဗျာ။ကျွန်တော်အံ့ဩခြင်းနဲ့တူတူဆန်ကယ်ဘောကနေဆင်းလိုက်တယ်။ပြီးတော့မရှမ်းမရဲ့ဆန်ကယ်ရှိရာကိုကျွန်တော်ဆန်ကယ်မီးကိုတိတ်အောင်ထိုးကြည့်တယ်။မရှမ်းမဆန်ကယ်ကလည်းမီးထိုးပြီးရက်ခဲတာမလို့။အလိဆန်ကယ်ရဲ့မီးအောင်ကြောင့်မဲမဲတန်တကူကိုမြင်ရတယ်။ဒါပေမဲ့တိတ်တော့မတိတ်ကွယ်။တဆက်တဲ့ကျွန်တော်စဉ်းစားရတယ်။ညာလူပြတဲ့နေရာမို့များမရှမ်းမစီကပွာလာတဲ့ဈေးရောင်းရငွေတွေကိုလုမလို့လား။ဒါမှမဟုတ်မတော်တရော်တခုကိုများလုမလို့လား။မကောင်းတဲ့သူဆိုခုခံကာကွယ်ရအောင်ဆိုပြီးတော့ဆိုင်ငယ်တူးပေါက်ထဲမှာပွာလာတဲ့ဝဲဟုတ်လေးကိုထုတ်ယူဖို့တတိယမိသွားတယ်။ပြီးတော့ဆိုင်ငယ်တူးပေါက်ဖွင့်ရင်ဆိုင်ငယ်တောက်ကိုဖိတ်ပြီးမှဖြုတ်ရမှာ။အဲ့ဒီခါမှာမီးမောင်သွားမှာ။နောက်တော့မရှမ်းမဆိုင်ငယ်ကလည်းမီးထုတ်ထားတယ်။တစ်ဖက်ကလူပြေးလာတယ်မြင်ရမှာဆိုပြီးဆုံးဖြတ်ချက်ကိုချလို့ကျွန်တော်ဆိုင်ကယ်ကိုတော့ပိတ်ဆက်သက်ဆိုင်ကယ်တော့ကိုဖြုတ်တူးပေါက်ကိုခတ်တွတ်လေးဖွင့်နေပြီးတော့ဝဲဟုလေးကိုအမြန်ထုတ်ရဲလက်ထဲကဝဲဟုလေးရောက်ပြီးဆိုမှဆိုင်ကယ်တော့ကိုဆိုင်ကယ်တော့ဖို့လေးပြန်ထည့်ဆက်အမြန်လို့ပွင့်သွားတဲ့ဆိုင်ကယ်မီးအောင်မှာမင်းမဲတရန်ရှိနေတော့ကျွန်တော်ဘက်ကမျက်နှာမူရက်နေတဲ့ပုံစံမရှမ်းမကကြောက်ပြီးကျွန်တော်နားကိုကတ်လာတယ်ဟေးမင်းဘာတူလဲမရှမ်းမဆိုင်ကယ်နာရက်နေတဲ့မင်းမဲတရန်ကိုအော်မေးကြည့်လိုက်တော့တဖက်ကပြန်ဖြေတာမကြဘူး။လာမရှမ်းမအနာတော့ရအောင်ဖြစ်ပါမလားကို။မရှမ်းမတန်ကအတော်လေးကိုတုံးနေတာသိထားမိတယ်။ဒီလူသွားလန်းကြတဲ့မှာကျွန်တော်မရှမ်းမနဲ့အမိမသိသူတို့စုစုပေါင်း၃ဦးရယ်။လမ်းသားလွမ်းလာတွေကလည်းပြက်နေကြ။လမ်းမီးကလည်းဈာမခြုံပုတ်တွေခံနေတာကြောင့်အနေငယ်လှမ်းနေမောင်မဲနေတယ်။ဆိုင်ငယ်မီးရောက်မယ်အာကိုပြီးဆိုင်ငယ်ကိုဖိဖိချင်းတော့ညာဘက်လက်ထဲမှာလေဝဲဟုတ်လေကိုတင်းတင်းလေးဆုပ်ထားပြီးတော့မရှမ်းမဆိုင်ငယ်ရှိရာကိုတိုးသွားတယ်။ခမ်းမန်းဆယ်ပြီလောက်ကမှတော့အမလီတရေကြီးအကိုတရေကြီးမရှမ်းမတယောက်ကျွန်တော်လက်မောင်းကိုတင်းတင်းဆုပ်ခံပြီးကျွန်တော်အနောက်ကိုလာကပ်ရက်တယ်။ဟုတ်ပါတယ်။ကျွန်တော်ရောမရှမ်းမပါဆိုင်ငယ်နေစီနီးကပ်လာတဲ့ချိန်မှာကျွန်တော်ဆိုင်ငယ်မိရောက်ရောက်မြင်လိုက်ရတာကနန္နာဘဝတကောင်လုံးဝလုံးဝလူတယောက်မဟုတ်ဘူး။ပုံမှန်တရန်ကလူရွယ်စားလူပုံတရန်ဆိုပေမဲ့ပုံပြပန်းပြပုံတရံကြီးဖြစ်နေပြီညအမောင်ကြောင့်မြင်ရတာမပီတာဘူးဆိုပေမဲ့မဲပုပ်ပုပ်ဖြစ်နေတဲ့အဝတ်စားမဲနေတဲ့အသားရောင်ပုံမှန်မဟုတ်တဲ့ရုပ်ရည်ကြောင့်နာနာဘဝတကောင်မှန်ကျွန်တော်ရောမရှမ်းမပါနှုတ်စလုံးချက်ချင်းသိလိုက်ကြတယ်ကျွန်တော်လဲတာမန်ပုထုဆိုင်လူသားတို့ပဲလေမြင်လိုက်ရတဲ့အခိုက်တန့်ချက်ချင်းဆိုသလိုစိတ်သိမ်းမွှင်းကြီးတွေပြန်ကနေထားတယ်ကြောက်လန့်သွားတယ်အဲ့ဒါနဲ့နောက်ကခက်တက်တက်ပြန်ဆုပ်ပြီးရသမျှဖျားစာရွတ်တယ်မရှမ်းမကတော့ကျွန်တော်ရဲ့ညာဘက်လက်မောင်းကိုမလွတ်တမ်းကြည့်ကြည့်ပါအောင်ဆုပ်ကိုင်းထားတယ်။နောက်မှမရှမ်းမပြန်ပြောပြတာကသူမကကြောက်တော့လို့အဲ့ဒီညာကရှူရှူတော့ထွက်ကြတဲ့တဲ့တော်သေးတာပေါ့ဗျာ။မြင်ရတဲ့နန္ဒဘွားကောင်ကကျက်စုခင်ဘက်ကခြုံတော်လေးကိုဝုန်းဆိုပြေးဝင်သွားတော့ကျွန်တော်တို့တော့မြင်လိုက်ရတော့ဟာမရှမ်းမခုကောင်းကြီးမရှိတော့ဘူးဗျာပြေးသွားပြီ။ဆိုင်ကယ်သွားယူရအောင်။တိတ်ကြရလားကိုတော့ကြလာပါဗျာအနာကကြည့်ရအောင်။ဒီလိုနဲ့ကျွန်တော်နဲ့မရှမ်းမသူဆိုင်ကနောက်ကိုဖိဖိချင်းကတ်သွားတယ်။ဝင်းချင်းကိုစူးစမ်းကြည့်တော့လေထူချမှုမတွေ့ဘူး။တနေရကနေစောင့်ကြည့်နေတလားတော့မပြောတတ်ဘူး။အဲဒီနောက်တော့မရှမ်းမှလည်းသူဆိုင်ကကိုသူအမြန်မောင်းပြီးတော့သူ့ရက်ကွက်သူ့အိမ်ကိုသူပြန်နေ။ကျွန်တော်လည်းကို့ဆိုင်ကကိုကို့ပြန်ပြေးယူပြီးလိုင်းငန်းကိုပြန်ပြီးတုတ်ချတင်ရတယ်။လိုင်းငန်းကိုပြန်ရောက်မှပဲတက်ပြင်းချနိုင်တယ်။အဲညာလေတော်ယုံနဲ့အိမ်မပြော။တတနဲ့တကူဒီတစ်ခါပဲမြင်ဘူးလိုက်တဲ့နန္ဒဘွားကောင်ကြီးရဲ့တွင်မြင်ကကျွန်တော်ရဲ့အတူထဲမှာစိုးမွန်းနေတယ်။
ာဒီနနာဘွားကောင်ကြီးဘယ်ကနေဘလို့ပေါ်လာတာလဲမနေ့ကျမှပုံဝန်းကျင်မှာစုံစမ်းကြည့်ရမယ်မနေ့မိုးလင်းတော့ရုပ်ပရက်မှုလို့စိတ်အောင်လေးကိုသွားစရာမလိုညကလည်းနနာဘွားကောင်ကြီးကြောင့်စဉ်းစားရင်းနဲ့ကြောက်ကြောက်နဲ့အိတ်မပြောတာနဲ့ညနေမှအိတ်ပြောသွားတာဒါကြောင့်အိတ်ရတာနဲ့နည်းနည်းနောက်ကျသွားတယ်အဲ့ဒါနဲ့မျက်နှာသေးကိုလတ်တန်းဆန်လို့ကော်ဖီမစ်ကိုတထုပ်ဖြောမင်းညကထမင်းညံကိုစားပြီးမနေ့စာစားနေတော့ပြုတ်ကိုတင်းဝင်ရှိလားလိုင်းကရှိကခေါ်တဲ့ညောင်းကျွန်တော်စားလက်စရက်တဲ့အခန်းရှိကိုထွက်ကြည့်တော့မရှမ်းမပါဝင်လိုင်းကဝန်းကျင်ကအိမ်နာကျင်6900ကိုတွေ့ရတယ်မရှမ်းမကကျွန်တော်ကိုမြင်တော့ပြုံးစစ်စစ်နဲ့သူတို့လာတဲ့ကိစ္စကမင်းညားကမရှမ်းမနဲ့ကျွန်တော်နာနာဘဝနဲ့ကြုံတွေ့ခဲ့တဲ့ကိစ္စကိုပုံဝန်းကျင်ကိုအတီးပြုတ်လာမင်းမြန်ကြဆက်ဆူကြတာအဲ့ဒါနဲ့လိုင်းကရှိဗတော့ပင်အောင်ကုပ်ပြမှာထိုင်ပြီးတော့မင်းညားကနာနာဘဝနဲ့တွေ့ကြုံခဲ့ရတဲ့ဖြစ်စဉ်ကိုကျွန်တော်နဲ့မရှမ်းမနှစ်ဦးသာဖောက်တယ်ပြန်ချရတယ်။ကြားရသူတွေလည်းအံ့ဩကုန်တယ်။ပြောရမယ်ဆိုကျွန်တော်တို့စက်ရုံဝင်တဲ့ကလူတွေကပုံမှန်စက်ရုံဝင်လမ်းမကြီးတိုင်းပဲသွားခဲ့ကြတာ။ကျက်စုလမ်းဆိုတာကတိတ်တုံးဖြစ်တာမဟုတ်ဘူး။အခုစက်ရုံဝင်လမ်းကွန်ကရစ်ခင်းတို့သာကျက်စုလမ်းကိုပြန်ပြီးသုံးဖြစ်တာ။ဒီနဏဘွားကဘယ်ကနေဘလို့ပေါ်လာလဲဆိုတာတော့ကျွန်တော်အဖြေရှာမရခဲ့ဘူး။မရှမ်းမပြောတာကတော့မင်းညနေကနေလိုင်းကနေထဲမှာသူဆိုင်ကနေဈေးလိုက်ရောင်းရင်ဝတ်သား15ကျက်တာတို့ရောင်းမကုန်မဲ့ကျန်နေပြောတယ်အသိဉာဏ်တချို့လည်းကျန်နေလိုင်းကန်းထဲမှာစကားပြောနေရတဲ့မင်းညက်နေကသူ့အိမ်ပြန်နောက်ကျသွားတယ်ကျက်စုလမ်းကိုသူဖြတ်တော့မောင်းနေပြီအရင်နေ့တွေကလည်းဖြစ်နေကြဆိုပေမဲ့မမောင်းခင်ပြန်နေကြဆိုတော့ပုံမှန်တိုင်းပဲဒီတိုင်းမဲ့ဆိုင်ကမောင်းပြီးတော့ကျက်စုလမ်းတိုင်းပြန်လာခဲ့တာကျွန်တော်နဲ့စုံတဲ့နေရာရောက်မှာဆိုင်ကမောင်းလာရင်တုံ့ငလည်းရက်သွားတယ်ကျက်စုလမ်းတွေကလည်းဂွေးကောက်တွေကများတယ်လမ်းတစ်ဖက်တစ်ချက်မှာလည်းခြုံတော်တချို့ရှိတာဆိုတော့ပုံမှန်လမ်းလို့အမြန်မောင်းလို့မရဘူးသူထင်တာကသူ့ဆိုင်ကနောက်ကဈေးချင်းနဲ့ခြုံပုတ်ညှိပြီးဆိုင်ကရက်သွားတယ်ထင်တာဒါနဲ့ဆိုင်ကကိုတောက်ထောက်ဈေးချင်းနဲ့ခြုံညှိတာကိုဖယ်မဲဆုပ်ပြီးဆိုင်ကဘောကဆေးလိုက်တဲ့ချိန်ညမှာသူ့ဆိုင်ကနောက်မှာမိမဲတရညီတကောင်ရက်နေတာတွေ့တော့မှသူ့လက်ရုတ်တရက်ကြောက်လန့်နေတဲ့ချိန်ကျွန်တော်ဆိုင်ကကလည်းတစ်ဖက်ကလာနေတဲ့ချိန်မီးရောင်ကိုလှမ်းမြင်ရတာမလို့အကူကြီးတောင်းဖို့ကျွန်တော်ရှိရာကိုပြေးလာတယ်ပြောတယ်ဒီချိန်ဤသူကအကြေသမားငမူးတယောက်ဆိုင်ကယ်ကိုလာဆွဲတယ်ထင်နေတာနောက်တော့မှနာနာဘွားမှသိတာအဲ့နောက်တော့မှရှမ်းမတယောက်ကျက်စုလမ်းဘက်ကနေဘယ်တော့မှအသွာလာလုပ်ပြီးတော့ဈေးမရောတော့ဘူးတခြားလမ်းကပဲသွားတယ်အိုင်းညာကဈေးချင်းတဲ့ကရောင်းမကုန်လို့ကြံခဲ့တဲ့ဝတ်သားတို့ကတော့နာနာဘွားကောင်ဆွဲလို့ပါသွားတယ်ပြောတယ်လိုင်းကန်းထဲမှာလည်းအဲ့ဒီတဲ့ငင်းကခဏတည်းမှပြန့်နှံ့သွားတယ်ကျက်စုလမ်းကိုညာဘက်အတုံးမပြူရတော့ဘူးပြီးတော့ကျက်စုလမ်းထဲကနာနာဘွားကောင်ရဲ့ဇလံကအခန်းရက်သွားတယ်ဆိုပါတော့ဗျာအမေမေအဲ့ဒါကကျွန်တော်ရဲ့တကူတော့ခင်မြင်မိကြတာတကယ်တော့မရဘူးနာနာဘွားကောင်ကမကြခင်မှာသတင်းပြန်ပေါ်လာတယ်နောက်၃မိနစ်လောက်ကြာမှတော့ကွန်ကရစ်လမ်းခင်းတာပြီးသွားတယ်ကျွန်တော်လိုင်းကန်ဘက်ကိုကျော်သွားပြီဆိုတော့ကျွန်တော်လည်းကွန်ကရစ်လမ်းတိုင်းသွားလို့ရပြီကျက်စုလမ်းကိုတုံးစရာမလိုတော့ဘူးအတွေ့မိုင်းကြတဲ့လိုင်းကန်တွေလည်းကျွန်တော်လိုင်းကန်ဘက်ကနေထွက်ပြီးကွန်ကရစ်လမ်းတိုင်းပဲသွားကြတယ်ဒီလိုနဲ့ကျွန်တော်နဲ့မရှမ်းမတို့နာနာဘွားနဲ့ဆုံဝီခံမှန်တလောက်ကြမှာသတင်းပြောက်လေးနာနာဘွားကောင်ရဲ့သတင်းပြန်ပေါ်လာတယ်။ဒီတစ်ခါပေါ်လာတဲ့သတင်းကနေ့စဉ်ရက်ဆက်ဆက်တော့ဖြစ်လာတာ။ဝန်ထမ်းသားသမီးလူငယ်လေးတွေမြို့ထဲသွားပြီးတော့ပြင်လာတဲ့ချိန်ဆိုင်ကယ်ကိုတွန်းလှန်လိုက်လို့ပုံပဲကုန်နေ။ဘဲဝန်ထမ်းတယောက်လိုင်းကန်းလေးကိုပြင်လာတဲ့ချိန်ကွန်ကရစ်နဲ့ကျက်စုလမ်းကြားထဲမှာရှိတဲ့ချုံမုတ်ထဲကနေပြေးထွက်လာပြီးတော့အနောက်ကလိုက်တာတော့ဟုတ်မဟုတ်တော့မသိဘူး။လိုင်းကန်းထဲမှာတော့နနာဘွားကလိုက်ဆွဲ6နှစ်နဲ့ကိစ္စတွေဟိုးလေးတကြေကြောဖြစ်လာတယ်။ဒီလိုနဲ့နောက်တလကြာမှာဆက်ယုံဝင်ပြီးတော့ကွန်ကရစ်လမ်းခင်းတာလည်းအားလုံးပြီးသွားတယ်။ကန်ဆိုးသူမောင်ရှင်အေးတင်းဝင်ပဲဆိုရမလား။ဒုတိယအချိန်နနာဘွားနဲ့ထပ်ပြီးတော့ကြုံခဲ့ရပြန်တယ်။မမရရအဲ့ဒီနေ့ကတက်မတော်နေ့ကျွန်တော်ရဲ့ကိုခင်မင်းရဲ့ကိုဝင်းနိုင်ရဲ့၃ယောက်မြို့ပေါ်တက်ပြီးစီပီယာတောက်တောက်ကြတယ်။တခါကကိုခင်မင်းသူကနေ့လေကနှလုံးချေထီတထောင်မပေါက်ထားတယ်။ဒါကြောင့်သွားတာကဆိုင်ကနေစီကျွန်တော်ကတစ်စီးတစ်ယောက်တည်းစီးတယ်။ကိုဝင်းနိုင်ဆိုင်ကနောက်မှာကိုခင်မင်းလိုက်တယ်။ဒီလိုနဲ့တောင်းရင်ဆိုင်ရင်ဆက်ယုံဝင်တဲ့ကိုပြန်လာတာ။ကိုခင်မင်းကသူ့မိသားစုအတွက်ထမင်းပေါက်နဲ့ခေါက်ဆက်ကြောပါဆယ်ဝယ်လာတယ်။ကျွန်တော်တို့ကဆိုင်မှာစားခဲ့တာဆိုတော့ဆက်ယုံဝင်ကွန်ကရစ်လမ်းကိုရောက်တော့ခမ်းမန်းည9နာရီထိုးပြီးကွန်ကရစ်လမ်းပေါ်ရောက်တော့လူသွားလူလာကလည်းရှင်းတယ်ဒါကြောင့်စကားတပြောနဲ့ဆိုင်ကနေစီးရှင်မောင်းလာခဲ့ရင်ဆက်ရုံအဝင်ကိတ်ကိုကြော်လာတယ်။
လမ်းရဲ့တံမီးတိုင်တွေကတတိုင်းနဲ့တတိုင်းပေတရာတိချပြီမဲ့လမ်းမကြောင်ရှိတဲ့တိုင်တွေကတတိုင်းချမလို့ပေနေရာတိချတော့မိရကလည်းသိမကောင်းဘူးဒါကြောင့်လမ်းမီးလေးပေမီးကြောင်တွေကအလင်းအားသိမကောင်းတော့သိမလင်းဘူးတချို့မီးတိုင်တွေကမီးကြောင်ကျုံးနေသေးတော့လမ်းတစ်လျှောက်လင်းတဲ့နေရာကိုလင်းမောင်းတဲ့နေရာမောင်းလဲကိုခင်မင်းတို့နှစ်ယောက်စီးလာတဲ့ဆိုင်ကလမ်းရဲ့ညာဘက်ပဲကတ်မောင်းလာတာကျွန်တော်ကလမ်းလေကောင်လောက်ကနေမောင်းလာရင်လမ်းညာဘက်ကနေမိမဲတရာတခုတော်တော်လေးကိုမြန်နေပြောရမယ်လူတယောက်ပြေးလာတဲ့ပုံစံမဟုတ်ဘူးအရေးတခုချက်ချင်းရွေးလာတယ်လို့မျိုးသူတို့နှစ်ယောက်ကမမြင်ရဘူးကျွန်တော်ကသူတို့ဆိုင်ကယ်ကိုလှည့်ပြီးစကားပြောရင်းနဲ့ဆိုင်ကယ်မောင်းလာတာဆိုတော့မြင်ရတယ်ကျွန်တော်ကြည့်ပြီးတော့အံ့အားသင့်နေတော့ရှိသေးတာမြင်ရတဲ့မိမဲတရာကကိုဝင်းနိုင်တို့ဆိုင်ကယ်ကိုပြုံးစုံဝင်တိုက်တာတော်သေးတယ်ဗျာဆိုင်ကယ်ကစကားတပြေပြေနဲ့မောင်းလာတာမလို့အချိန်ကမမြန်ဘူးဆိုင်ကယ်လဲသွားတော့ကိုဝင်းနိုင်ရောကိုခင်မင်းရောကွန်ကရစ်လမ်းပေါ်လဲကျသွားတာဆိုင်ကယ်ရှိကခြင်းထဲမှာထည့်ထားတဲ့ထမင်းပေါင်းတဲ့ခေါက်ဆွဲကြော်ဖော်ဘူးတွေလဲလမ်းပေါ်ကိုကြကုန်နေဖော်ဘူးထဲမှာကြွကြွအိတ်နဲ့တထက်ထုတ်လာတာဆိုတော့ထမင်းပေါင်းတို့ကအိတ်ပွင့်သွားပြီးထမင်းအသေးရွတ်နဲ့အသားချို့လဲလမ်းပေါ်ပြန်ကျဲကုန်နေအဲ့ဒီမမဲတရန်ကြီးကပြန်ကျဲနေတဲ့ထမင်းပေါင်းတို့ကိုဆွဲတာကျွန်တော်လဲဆိုင်ကယ်ကိုအမြန်ရက်ကိုခင်မင်းတို့လည်းအမြန်လုတဲ့ထလမ်းဘေးကမိစားကလေးပြေးကောက်ပြီးအဲ့ဒီမမဲကောင်ကြီးကိုဝိုင်းပေါက်ကြတယ်ဆိုက်ကြဆိုးကြတယ်ခဏပဲမမဲနန္ဒာဘွားကလမ်းမဲခြုံလေးကိုပြန်ပြေးဝင်သွားတာမို့လို့ကျွန်တော်တို့လည်းလမ်းပေါ်ကနေမိစားကလေးနဲ့ထပ်ပြီးပေါက်တယ်ဒါပေမဲ့ပြန်တော့ထွက်မလာဘူးဆိုင်ကယ်လေးဒူးကားတွေကြိုးပတ်မှန်တွေကြိုးကိုခင်မင်းနဲ့ကိုဝင်းနိုင်လည်းဆိုင်ကယ်လဲရှာတဲ့အချိန်နဲ့ပုံနာပဲတလောက်တော့ဖြစ်သွားတယ်အဲ့ညာကမမဲရရ၃ယောက်သားမို့လို့မကြောက်ခင်နဲ့ရင်ဆိုင်ရေးလိုက်တာတယောက်သေးဆိုရင်တော့ဖက်ပြီးမှသိကြတယ်ရုံးပြန့်ဖွင့်တဲ့အချိန်ကျတော့တယောက်စကားတယောက်နာနဲ့ညအချိန်နန္ဒဘွားကောင်တောင်းညင်းတဲ့ကြောင့်ဆက်ယုံမှုရောဒူးဆက်ယုံမှုပါသိသွားတယ်ကျွန်တော်သုံးအောင်တို့လည်းဒူးဆက်ယုံမှုကခေါ်မိတယ်ဒူးဆက်ယုံမှုလည်းဒီနန္ဒဘွားကိုသူ့ကိုယ်တိုင်မမြင်ဘူးပဲပြီးခဲ့တဲ့နှစ်ရက်လောက်ကသူ့မိသားစုနဲ့ညဘက်ဒေနာတခုကပြန်သူကကားမောင်းနေတာမို့လို့တတိမထမ်းမိဘူးပြောတယ်နောက်ခန်းမှာထိုင်နေတဲ့သူ့သမီးကြီးမှလည်းထတန်းချောင်းသူကလမ်းညာဘက်အဲ့ဒီမိမဲတရကောင်နနဘွားကောင်ကိုမြင်လိုက်ရကြောင်းပြန်ပြောပြလို့ဒူးဆက်ရုံမူတောင်သူ့သမီးကိုမကြောက်ဖို့ဖြောင်းပြခဲ့ရတယ်လို့ဆိုရင်နောက်ဆုံးတော့အစည်းအဝေးတစ်ခုမှာဆက်ရုံလူကြီးပိုင်းတွေကတကြံလဲရောက်တော့မှမလို့နှစ်စံတရက်နေ့အန်ရကင်းပြည့်ရုတ်တဲ့ခါမှာအဲ့ဒီကျက်စုကင်နာတစ်ဝိုက်မှာရုတ်ဖက်မယ်ဆိုပြီးဆုံးပြလိုက်ကြတယ်တကြံကာလရုံးပြည့်ရက်ကတော့ကျွန်တော်လဲမိသားစုရှိရာမြို့ကိုပြန်သွားတာမလို့ကိုတို့တော့မကြုံနိုင်ရဘူးခွင့်ပြင်အောင်မှသူများနေပြောတာပြန်ကြားတာကတကြံပြီးနှစ်ဆန်းတည့်နေ့ဆက်ယုံကဦးစီးရာရှိတယောက်ဦးစီးပြီးကျက်စုကင်းနေရာမြေရာရှိမီဆရာတော်တွေနဲ့အန်ရကင်းပြည့်ရွတ်တယ်ဒီလိုရုပ်ဖက်ချိန်မှာဘေးကလှမ်းပေါက်မှမသိတဲ့မိစားခဲတွေတရားနာပရိသတ်ထိုင်နေနေရာစီကိုကြလာတယ်ရှောင်းညတိတ်ညတယ်တချို့မိစားခဲတွေကကြည်အောင်မလို့နှစ်ယောက်သုံးယောက်လောက်မိစားခဲတွေထိမှန်ကုန်တယ်ပြစ်တာကခုနှစ်ခဲချစ်ခဲလောက်ရှိမယ်တဲ့အဲဒီနောက်မှာပဝန်းကျင်ကငြိမ်ချသွားတယ်ကျွန်တော်လဲခွင့်ရစေလို့ဆက်ယုံကိုပြန်ရောက်တဲ့နေ့နောက်သုံးနေ့ကြဘကိုးမျိုးကိုယာတူတူနဲ့ပြောင်းရှိသွားတဲ့ချိန်အဲ့နနဘွားရဲ့တရင်ထပ်မကြရတော့ဘူးကျွတ်လို့တော့တာလားနေရရှိပြောင်းသွားတာလားဆိုတော့ဒီနနဘွားပဲသိမှာပါကျွန်တော်ကတော့နနဘွားရှိတာမရှိတာပါတာအဲ့ဒီဆက်ယုံကပြောင်းလာတဲ့ချိန်ထိညဘက်ပဲတော့မှတယောက်တည်းမဖြစ်ဘူးအဲ့နားကိုဖြတ်ရင်နားထဲမှာတယောက်ကတရေဆွတ်တက်တယ်လို့သတိလာပေးနေတယ်လို့ခံစားရတယ်ပြောလို့ရတာမဟုတ်ဘူးလေနှစ်ခါတောင်ကိုတွေ့ကြုံခဲ့တယ်မို့လို့ကိုကလည်းတတိကခက်ကောင်းကောင်းဆိုတော့ဗန်နူလာမျိုးပဲဆိုဆိုပြာမတတ်နိုင်ဘူးကြောက်တာကကြောက်တာပဲဒီမှာနေမယ်ကျွန်တော်တင်ဆက်ပေးခဲ့တဲ့ပရလောကဇလံပြီးဆုံးပါပြီနာတော်တာဆင်းတို့ချစ်ပိတ်တက်ကြီးလေဆေးချမ်းသာခြင်းကိုယ်ချမ်းသာခြင်းနဲ့ပြည့်စုံတော်မူကြပါစေလို့ဆုတောင်းမေတ္တာပို့တာလိုက်ပါရခင်ဗျာ